Dini Drinza Shinlin Buema, Lame Autobala, Sangayanima, Nangano Timing and Bogo Drum San Suji, Demro Gagway Uzi Jo, Pujo Muji May Online, Diana Gonsoundi, Drisson Chame Ajao, Euga, Yamapo, Yu, Peso Muri, Sang Yame, Sure, Drin Abo, Yama Suya, Dompian, Pioso, Mune, Let the Law Satonzi, Mintan Nemu Ajao Yarigo, Drin Media, the Mariga, Mimiangevare. Asuyan at Demroja, Sasan Ye, Demma Muri, Shi Lalo, Drain the Mata Uga, Mimia Mugo, Uzo Tiga, Agulu, Pivare. เนี่ยซ้อมแต่ละเจียนเสียนซีวิชื่อเจียนเสียนซีวิมาซะตุลิกะจังมาลองซื้อที่ซ้อมแต่ละอีกส่วนนึงก็เลยบอกว่าอีกส่วนนึงอย่างแรกอ่ะนะไอ้วายนี่มาแต่ละตะคามันแต่ละอะคือปราโซนี่ก็มาปราโซนี่แต่มาขึ้นแต่ด้วยอสุวะเนี่ยตั้งแต่ว่าสัสสันนี่ก็ที่พอชิงเนาะต้องตัดเลยอ่ะตะคาเตียนมาตรุณะอู้อะเพียงนักงานเนาะตํารานเนี่ยต้องอู้ด้วยส่งนาฤทธิ์ได้รู้เลยเปล่าว่าเลยดาเพียงอกุละอจวิน ပုတ်ပါမှာကျင်းပါမယ်အစိုးရတက်နဲ့အပြည့်ရလက်မှတ်ရေးထိုးပြီးတိုင်းဒေသထိပ်သည့်ခေါင်းဆောင်တွေအစီအဝေးကိုကာကွယ်ရေးဦးစီးချုပ်ကတက်ရောက်ဖို့လှိုက်လှိုက်လဲလဲရှိရလို့လည်းပြောပါတယ်ဒီပွဲမှာ NCA လက်မှတ်ရေးထိုးပြီးနောက်တက်ဆုံနေတဲ့အကြောင်းအရာတွေကိုဆွေးနွေးသွားမယ်လို့ပြောပါတယ်တိုင်းဒေသခေါင်းဆောင်တွေအားလုံးကိုလည်းအစိုးရတက်စီလိုတယ်လို့ဦးစော်ထေကပြောပါတယ် အဲ့တော့ဒီလိုဆိုလို့တခါမှမရှိဘူးမရှိရတဲ့အတွက်တကယ်ပေါ်လာတီကယ်ဝယ်ပေါ့နော်ပေါ်လာတီကယ်ဝယ်တကယ်နိုင်ငံရေးစီရင်စီကညီညာရေးနဲ့ပတ်သက်တဲ့နိုင်ငံရေးစီရင်စီကဘယ်လောက်ရှိတယ်မရှိတယ်ဆိုတာဒီဘက်ကိုတစ်ချက်တစ်ချက်အရေးကြီးတယ်အဲ့ဘက်ကိုဘတ်ဂျက်တဲ့လူဘတ်ဂျက်တဲ့လူကဘာကြောင့်တက်လဲသူ့ဘီဇင်ကကဘယ်လိုပြီးတော့မှကျွန်တော်တို့ပေးရမှာကျွန်တော်တို့ပေးရမှာလို့က
ဒီကတော့ဖျောက်တယ်ထဲလို့လည်းဖျောက်ရတယ်အဲ့လိုမျိုးပုံနေတဲ့ဝန်ထမ်းတွေပေါ့နော်ထဲဆိုလူကားတွေအဲ့ဒါအများကြီးလုံးလုံးနဲ့ချက်ပုံတယ်တရမီရီယာသမားတွေကစပ်ပြီးမေးမြန်းကြတဲ့မေးခွန်းတွေထဲမှာဒေါ်လာဈေးမြင့်တက်နေမှုအပေါ်ဈေးကစားသူတွေကိုအေးအေးယူဆောင်ရွက်ပြီးနောက်ပိုင်းဒေါ်လာဈေးကျဆင်းမှုရှိလာကြောင်းနဲ့လက်ရှိမြင့်နေတဲ့ဆက်သုံးစီဈေးကွက်အပေါ်အစိုးရအနေနဲ့ဘယ
pine comes on with Sinza Ni Chang, Uso Tiga, Tijagabari. ဒီကတော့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 
တရုတ်ဘက်ကပြန်လည်စတင်ခြင်းတွေဖြစ်တဲ့မြေဆောင်စီမံကိန်းနဲ့ပတ်သက်ပြီးလက်ရှိအစိုးရအနေနဲ့ဘယ်လိုသဘောထားရှိလဲလို့မေးမြန်းရမှာတော့စုံစမ်းစစ်ဆေးကော်မရှင်ရဲ့တွေ့ရှိချက်တွေအပေါ်မူတည်ပြီးဆောင်ရွက်သွားမယ်ဆိုတဲ့သဘောထားပြောပြီးအစိုးရအနေနဲ့ဘယ်လိုသဘောထားရှိတယ်ဆိုတာကိုအတိအလင်းပြောမသွားပါဘူး အပြည့်ရလက်မှတ်မရေးထိုးရသေးတဲ့တိုင်းသားအရေးနဲ့ပတ်သက်ပြီးပြောရမှာတော့သတင်းကြောကာလအပြီးနောက်ပိုင်းမြောက်ပိုင်းလက်နက်ကိုင်အဖွဲ့တွေနဲ့ငြိမ်းချမ်းရေးကော်မရှင်တို့တွေ့ဆုံမှုရှိတယ်လို့ပြောပါတယ်မြောက်ပိုင်းလက်နက်ကိုင်တပ်ဖွဲ့ဖြစ်တဲ့ ဒီကွာဒီကတော့ဒီကွာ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 ဒီ
Dabin, Dante Dajina, Pinerima, Pipuamu, Miani, eh? A soya by a sa urego, Kikalane, Menide, Nyanga, non tarine, Nyan Tamu Rego, Belubians and Sauyat, Nimeles Urago, Swinwin Nibi, Davini, Taman Naimo, Season Nidel, Sovare, Lashi, Soya Latama, Batama Uzon appear, Adaming and Bogo, Gajone, a beer danda, Gonsang, we dress somewhere, Boego, the Dream Media Rego, Dream, you went, Ganta Taja, Uzotiga, your Jagger Radition.